တင်တင်က6နာရီ55မိနစ်မှာအခန်းဆန်းရှင်းပြီး9နာရီ23မိနစ်မှာအခန်းရှင်းလုပ်ပြီးတယ်။မနေ့ပဲလောက်ကြာတယ်ဒီပေါ့ဆာမှာဆိုရင်ကျမတို့နာရီနှလုံးသွင်းလိုက်။6နာရီ55မိနစ်မှာအခန်းဆန်းရှင်းတယ်။နှလုံးသွင်းလိုက်မယ်9နာရီ23မှာအခန်းရှင်းလုပ်ပြီးတယ်။ဟုတ်ပြီ please မနေ့ပဲလောက်ကြာတယ်ဆိုတော့သူကကြာချင်လို့ရှာခိုင်းတာဘယ်လောက်ကြာလဲ။အဲ့ဒါကြည့်မယ်ဆရှင်လာခုနလာ6နာရီ55မိနစ်55မိနစ်ဆိုစတဲ့မှာစတဲ့ခုနလိုက်မထုတ်ပြင်ရမလို့ပေါ့နော်ဒီမှာစတဲ့မှာဒီကန်ဆရှင်နေမကူမှလာမယ်တန်ရှင်ဒီမှာစတဲ့မှာစတဲ့သူရှင်လို့ပြီးတာခုနလာ23မိနစ်ဆိုတည်တည်အဲ့ဒါဆင်မာတို့ကြာချိန်တွက်မယ်ဆိုရင်စတဲ့ရနေစနေဆိုရင်9မိနစ်စနေရနေတဲ့ဆို10မိနစ်55မိနစ်20နစနေငါနစနေချနစနေခေါနစနေရှိအဆိုရဲ့ကြာချိန်ပင်မိနစ်လဲဆိုတော့နစနေရှိမိနစ်